ခမယာဘယ်ကလာတလေဘယ်သွားမှာလေဝါလာကင်းလို့တည်င်းကျွတွင်ပြည်သူများခရီးထွက်ကြသည်ဂျိုက်ထီယိုပကံပုပ်ပါစသဖြင့်ခရီးရှိထွက်ကြသကဲ့သို့ခွင့်ရက်ကလေးရုံမိဘဆွေမျိုးသားချင်းများထံပြန်၍ကတော့ကြတာဟုလည်းတွေ့ရသည်အမြန်လမ်းမှာလမ်းပိတ်နေသည်အေယာဝတီဝင်ပန်တိုင်ဂိတ်မှာလမ်းပိတ်နေသည်စသဖြင့်ခရီးသွားများ၏စကားအဖုံဖုံကူလည်းကြားခဲ့ရသည်အားလည်းရဲ့လူတွေအသွာလာများ၍ရင်ကြောပိတ်တာမဆန်းပါဆန်းသည်ကတမျိုးဝင်တမျိုးထွက်ဂိတ်ပေါင်းများစွာရှိခေတ်သစ်တထောင်စားများစွာဤနှောက်ရှက်မှုပင်ဖြစ်၏ခမားခရီးရှိသွားဘူးလားနနက်စောစောသို့မဟုတ်ညဘက်သွားရသည်ကပိုတင့်တော်ကြောင့်သိပါလိမ့်မည်ခရီးရှိသည့်အတွက်တင်ဤကားကိုတန်ဖိုးထားရပါမည်အေဂျင့်သောအချင်းကိုရွေ့၍ပင်ပန်းနွမ်းနေမှုတတ်တာရပါမည်လက်ပတ်ချိန်များလည်းပို၍ရပါမည်စသဖြင့်စင်ကျင်တွေးကခရီးသွားကြပါတော့လေစကစဤအာနာသိမ့်မှုနောက်ပိုင်းတွင်မူညမထွက်ရအမိတ်များကြောင့်ခရီးသွားပြည်သူအများစုမှာဒုက္ခပင်လည်းဝေလျက်ရှိသည်ဒေသမျိုးစုံတွင်အမိတ်အဖုံဖုံရှိ၏အမြန်လန်း၌ည12နာရီထိုးလျင်ရောက်သည့်နေရာတွင်ကားရက်ထားရသည်နနက်4နာရီထိုးမှထွက်ကားရထားရသည့်နေရာတွင်လမ်းဘေး၌သာအိတ်ကြရသည်ပွဲလန်သောဖျားခင်ဆိုတကဲ့သို့ဖျားချမ်းတစ်ချက်တထောင်ချက်ဖြင့်ဖျားငှားစားသူတွေလည်းရှိသေးသည်စစ်တပ်အာဏာသိမ်းကမှတထေးတွေလမ်းဘေးရောက်တည်သာမကဖျားဘူးများလည်းလမ်းဘေးအိတ်ရတော်၏ခေတ်သစ်တထောင်စားများ၏ဇလံကိုစပါတော်မည်ခမားတို့ခရီးသွားဖြစ်ပါကမြို့တစ်မြို့သို့ဝင်တိုင်းစစ်စည်းရေးဂိတ်တစ်ခုဖြင့်မလွဲမသွေတွေ့ကြုံရပါလိမ့်မည်ထိုဂိတ်တွင်စစ်သားရဲအများပြားရှိပါမည်ကိုပိုင်ကားဖြစ်သွားပါကကားကိုလက်တားကမေးပါလိမ့်မည်ဘယ်သွားမှာလဲဘယ်ရလာလဲဟုအဖြေတက်ရင်တော့တထောင်ချက်လောက်လက်ကြားကိုညှက်ပေးုံဖြင့်လိုရာခီးကိုချောချောမှုမှုရောက်ပါလိမ့်မည်ဂိတ်ရောက်ကမှတင့်ဖုံးကတတီတီမီမေးမြန်းရင်လဲကြောက်စိတ်ဖြင့်ထစ်ထင်းငေါငေါဖြေပါကခီးဖင့်ယုံသာမကသင်အိတ်ထဲကအတပြာငွေကြွေးများကြွေလွင့်သွားတတ်ပါသည်သင်ကအတပြာငွေမပါတော့ညာသင်ဖုန်းထဲကကေပေးဝေပေးများထံကငွေလွှဲယူတတ်ပါသည်ခင်မီ၍လေ့ကျင့်ပေးထားသောတထောင်စားများပေကိုအကယ်၍သင်ကခီးသည်တင်ကားဖြင့်ခီးသွားသည်ဆိုပါစို့သင်မှတ်ပုံတင်ကပ်ကိုလက်ထဲမှာကြစ်ကြစ်ပါအောင်ဆုပ်ကင်ထားပါဂိတ်တိုင်းမှာလမ်းဆင်းလျှောက်ပြီးမေးသမျှကိုဖြေပါဘယ်ကလာတယ်လဲဘယ်နေကလဲဘာသွားလုံမှာလဲအဖြေမတက်ရင်ကားပေါ်ပြန်တက်ယူမရပါရန်ကုန်တွင်ဆိုင်ကယ်စီးသူဆိုသည်မှာစစ်တပ်၏အချင်းဖြစ်သည်ငွေလိုရင်ဖမ်း၍မလိုချင်ရင်မမြင်ချင်အောင်ဆောင်တက်သည်တခါသာတက်ကြီးပူဇော်ပွဲရပြန်လာပြီးဆိုင်ကယ်ကယ်ရီနှားစီးလာသောအဖိုးကြီးကိုလက်တား၍ဖမ်းသည်အဖိုးကြီးကကယ်ရီဆိုင်ကယ်အသိမခံရရေးအတွက်မြစ်တာထားကပြောသည်တက်ကြီးပူဇော်ပွဲရပြန်လာတာပါစသဖြင့်တောင်းတောင်းပန်ပန်စစ်သားကပြုံးပြီးသူ့အဘလောက်အရွယ်အဖိုးကြီးပေါ်ငဲ့ညာကပြောရှာ၏ပူဇော်ပွဲရဘလောက်ရလာတယ်လဲ9000မှကလေးရရတယ်4000ပေးခဲ့အဲ1000တော့အဘ3လိုက်ဟူ၏မြန်မာနိုင်ငံတွင်စစ်တပ်ကအာဏာ၄ချိန်သိမ်းမှု၏1958 1962 1988 နှင့်2022ခုနှစ်တို့တွင်ဖြစ်သည်အာဏာသိမ်းတိုင်းအာဏာသိမ်းစစ်ကောင်ဆောင်များသည်ဒေါ်လာတန်းနှင့်ချီ၍ချမ်းသာသွားကြ၏သူတို့၏တပည့်တပန်းများမှလည်းအယိုးအယင်ကရင်ပျော်ရွှင်နေကြ၏ဆင်းရဲမွဲတေသွားသည်ကပြည်သူလူထုပင်ဖြစ်သည်တမျိုးဝင်တမျိုးထွက်ဂိတ်အပေါင်းကတထောင်စားအလုံးစုံကိုမေ့ကျင်သည်အကြောင်းကြောင့်ဖြစ်စေအပျော်ခီးဖြစ်စီခီးသွားပြည်သူများကိုခမားတို့မေးသောစကားမှာဘယ်ရလာတယ်လဲဘယ်သွားမှာလဲဘာကိစ္စလဲတို့ဖြစ်၏ခမားတို့ကိုလည်းပြန်မေးခြင်းဘယ်ရလာတယ်လဲပြန်ဖြေကြည့်ပါပြည်သူကြားကလာသည်မဟုတ်လားခမားတို့မိဘဆွေမျိုးသားချင်းများသည်ပြည်သူလူထုပဲမဟုတ်ဘူးလားဘယ်နေကလဲမြန်မာနိုင်ငံကပါဘာသွားလို့မှာလဲ
နိုင်ငံတော်ကိုပြည်ပရန်ကကာကွယ်ရေးအတွက်မဟုတ်လား။ထို့သောကိုကိုကူပြန်လည်မေးခွန်းထုတ်ဖို့လိုပြီဖြစ်၏။ဓာပြလျင်ဓမြဖြစ်သည်။ဓာပြ၍တောင်းသည်ဖြစ်စေ၊တနတ်ပြ၍တောင်းသည်ဖြစ်စေ၊တဒေါင်းစားကတဒေါင်းစားပင်ဖြစ်၏။အာနာကိုအလွဲသုံး၍တထောင်ကျက်ကအစသိန်းထောင်ချီတောင်းပါစေ၊တဒေါင်းစားကတဒေါင်းစားပင်။ဗုဒ္ဓဝင်ဇလန်းများတွင်ဖတ်ဘူးတာရှိ၏။ဒွန်းဆန္ဒမျိုး၊သုဘရာဇာမျိုးစသည်ဖြစ်ပေါ့။သင်တို့အဘယ်မျိုးရိုးတွင်ပါဝင်မည်နည်းအရွယ်ရောက်လာသည့်သင်တို့၏ခလေးများကမေးခွန်းထုတ်လာပါလိမ့်မည်ခိုးဆိုးတောင်းစားလူသက်မီးရှို့မဒင်းကျင်ခဲ့သောသင်တို့အားမေးပါလိမ့်မည်ဘာအလုပ်လုပ်ခဲ့သနည်းဘသူအတွက်လုပ်ခဲ့သနည်းဟုဟုတ်ကဲ့ပါຫນွေဦးတာယာရဲ့ဆောင်းပါးကိုကျွန်တော်ຫນွေလင်းဟန်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်Thank you.